နိုင်ငံရဲ့ခြားကပြန်လာတဲ့သူတွေကိုကိုဗစ် -19 ရောဂါပိုးစစ်ဆေးရမှာနှစ်ကြိမ်အထိရောဂါပိုးမတွေ့မှနေအိမ်ပြန်ခွင့်ပေးမယ်လို့မွန်ပြည်နယ်ကုသရေးနဲ့ပြည်သူ့ကျန်းမာရေးဦးစီးဌာနပြည်နယ်ဦးစီးမှုကပြောပါတယ်။ဇွန်လထွက်သတင်းပေးပို့ထားပါတယ်ခင်ဗျာ။မွန်ပြည်နယ်မှာတော့ထိုင်းနိုင်ငံနဲ့မလေးရှားနိုင်ငံကပြန်လာတဲ့သူတွေကိုပြီးခဲ့တဲ့မေလတတိယပတ်လောက်ကတည်းကစတင်စောင့်ကြည့်နေတာပါ။အဲ့လိုစောင့်ကြည့်ရမှာကျန်းမာရေးနဲ့အာကစားဝန်ကြီးဌာနရဲ့ညွှန်ကြားချက်ကြောင့်နိုင်ငံအခြားပြန်လာသူအလုံးကိုကိုဗစ်ရောဂါပိုးစတင်စစ်ဆေးနေတာပါ။အဲ့လိုစစ်ဆေးရမှာနိုင်ငံအခြားပြန်လာသူတွေမှာကိုဗစ် -19 ရောဂါပိုးနှစ်ကြိမ်မတွေ့တော့မှနေအိမ်ပြန်ခွင့်ပေးရသွားမှာပါ quarantine နိုင်ငံက quarantine ကိုဝင်ပြီဆိုလို့ရှိရင်ဝင်ပြီး9ရက်မှာတစ်ကြိမ်စစ်မှာပထမကြိမ်21ရက်မပြည့်ခင်9ရက်အလိုတော့မှဒုတိယကြိမ်စစ်ဒုတိယကြိမ်နှစ်ကြိမ်လုံး negative ထွက်တယ်ဆိုလို့ရှိရင်တော့သူ quarantine 21ရက်ထားပြီးသူအိမ်ပြန်ပြီးတော့ဟုတ်ကဲ့ရန်ဒီတပတ်သူတွေ့ပြန်နေယောဂဘိုးစစ်ဆေးရမှာကိုဗစ် -19 ယောဂဘိုးတွေ့ရှိခဲ့ရင်မော်မန်ဆေးရုံကိုပြောင်းဆွေကုသဖို့စီစဉ်ထားပါတယ်အခုခါနိုင်ငံခြားပြန်လာသူလူပေါင်း1600မှာ600လောက်ကိုပထမကြိမ်ယောဂဘိုးစစ်ဆေးထားပြီးယောဂဘိုးမတွေ့ရဘူးလို့အဖြေထွက်ထားတာပါလက်ရှိမှာတော့နိုင်ငံခြားပြန်လာသူတွေကိုကွာရန်တီးန်အခက်ခဲကြောင့်မြို့နယ်တွေမှာလှည့်လည်ထားရှိသွားဖို့စီစဉ်ထားပါတယ်6နှစ်ကြာလဲတစ်ခါထပ်ပြီးတော့မော်မန်တက်သူဆင်လို့နေဆောင်ထပ်ရှော့လို့ရှိတယ်21ရက်ပြည့်တယ်တော့အစတည်းပြီးတော့ရှော့လို့ရှိတယ်အဲ့တော့အကယ်၍ဟလာဒီ6နောက်ပိုင်းဝင်တဲ့ခါဆိုရင်ကျွန်တော်တို့ကဒီ online တက်တူပြောင်းသွားတယ်နောက်အသေးအဲ့လိုပေါ့ကျွန်တော်ဒါကိုဟို rotate ပေါ့ rotate လှည့်ပြီးတော့ rotate snap နဲ့လှည့်ပြီးတော့ဒီနေရာတွေမှာဒီ CPR ကျူတွေ guarding online အဖွဲ့တွေကျွန်တော်တို့အဲ့လိုစီမံဆောင်တော့မှာဖြစ်ပါတယ်အခုလိုမျိုးနယ်တွေမှာလှည့်လည်ထားစီရမှာလူရည်ပုံများလာရင်အစိုးရပိုင်းအဆောက်အဦးနဲ့သက်ဆိုင်ရာဓမ္မယုံတွေမှာထားစီသွားဖို့ရှိနေပါတယ်မော်ဘီနယ်မှာတော့ဂျွန်လ2ရက်နေ့အထိနိုင်ငံအခြားမှာပြန်လာသူလူပေါင်း1600ကိုမော်ဘီနယ်တထုံမှုတို့မြို့နယ်အပါအဝင်တံပစရမြို့နယ်တွေမှာကွာရန်တီးကန်ဖွင့်လှစ်ပြီးစောင့်ကြည့်ထားပါတယ်ကျွန်တော်ဇော်လွင်ထွက်ပါ